ngai apa wai patha kha da ni cha do mu ji ma ya myaw ta ha paung do phya ngai than ba kha za ara yin ma shin pyo jin na nit tet mu go shi cha ye la kwe ma la ba jin na nit tet le shi chang ma phya wan ta le wan ta le nga ko ro bayin ma phit khin ne ya teng kha min da ne nga ha gari de khu shi ga de kwe a ri gari ya ro teng kha min da ye jin ya ro ma la di bi wo yak kha gi di bru me ya phan si kho song twa de twa chaung yak kha gi di jun yak kha bi wo yaung twa bi yak kha gari wo sit khin ma la di ho yaung song nyin ja bo be ရက်ခဂီရီကိုစစ်ခင်းမှုတွေအားလုံးသိထားကြပါဘူး။တခဂီရီလက်ထက်မှာကျွန်တော်ရဲ့ကျင့်ရတော့မာလာဒေဝီယာတက်ရှိထင်ရှားရှိမရှိဆိုတာကျွန်တော်သိချင်နေတယ်။ရက်ခပြူစုံစမ်းဖို့အတွက်အထောက်တော်တူကိုဆီလှုပ်ရလိမ့်မယ်။ဒါပေမဲ့ရက်ခပြီးဆိုတာလေသမုတ်တရားရဲ့ဟုတ်တဲ့ဖက်ကမ်းမှာဆိုတော့ခုန်ကူးဖို့ရမလွယ်ဘူးဖြစ်နေတယ်။အဲ့အတွက်မပူပါနဲ့အတင်းမင်းသား။ခါဘီကိုခုံကူးဖို့အတွက်အထောက်တော်တူလှုပ်ပေးပါမယ်။အဲ့ဒီအထောက်တော်ကတော့ကျွန်တော်ရဲ့တူတော်မောင်းပေါင်ထော့ဖြစ်ပါမှန်လားပါရှင်မင်းသားကျွန်တော်မျိုးဟာမြောက်စွမ်းကောင်းတူဦးဆိုတာတော့မှန်ပါတယ်ခင်ဗျာ။ဒါပေမဲ့ကျွန်တော်မျိုးရဲ့ခုံနယ်စွမ်းဟာယူဇနာ90ဦးသားလင်းခုံနယ်စွမ်းအရှိတာပါခင်ဗျာ။သမုတ်တရားဟာယူဇနာတရားကျယ်ဝင်းတာမို့ဒီသမုတ်တရားကိုကျွန်တော်မျိုးခုံကျော်ကူးမယ်ဆိုလို့ရှိရင်သမုတ်တရားတဝက်မှာနေကျွန်တော်မျိုးရင်နှစ်သေးဖို့ရရှိပါတော့တယ်ခင်ဗျာကျွန်တော်မျိုးလည်းမကြံစည်တတ်အောင်ဖြစ်နေပါပြီခင်ဗျာဤရေးအတွက်ဘာမှမပူပါနဲ့ခင်ဗျာသမုတ်တရားတစ်ဖက်ကန်းကိုအမြန်ဆုံးခုံကျော်ကူးနိုင်တဲ့မြောက်တကိုးရှင်တူရှိချောင်းပါခင်ဗျာဟဲ့မောင်မင်းအခုမှန်မောင်မင်းရှောက်တင်တာဘယ်သူတို့ညံ့ညံ့ခေါ်လို့စားရှိချောင်းပါခင်ဗျာရှိချောင်းပါခင်ဗျာမှန်လားပါယခုခစားနေတာဟာရောက်တကူရှင်အခုမှအဖြစ်ကြောင်းပါဗျာသူမဒီမြောက်သေးသေးလေးဟာယူဒနာတရားရှိတဲ့သမုတ်တရားကိုခုန်ကူးနိုင်တယ်ဟုတ်ကောဟုတ်ရဲ့လားစင်စင်ဆာဆာလည်းပြောပါဦးဓမ္မတော်ကြီးသမုတ်မတင်မဟုတ်တာရေသရုပ်တင်နေရဲ့နော်မှန်လားပါကျွန်တော်မျိုးကြီးသမုတ်မရှောက်တင်ပြရသေးဘူးဗျာဟဲ့ဒီဟာနုမလေးဟာပါဝနာလေးနာသားနဲ့ခိလေပါမြောက်မတို့မှာငွေဖွားတဲ့သားဖြစ်ကြောင်းပါဗျာရေတွင်လည်းမနစ်မီးတွင်လည်းမချစ်မိတို့တော့လက်နဲ့နဲ့ပြစ်ပြစ်ကဘာတီတွေ့အသက်ရှင်နေနိုင်တော့စုကြီးလေးပါကိုကြားမင်းထံမှရထားတဲ့ဘဟုမှမြောက်ဖြစ်ကြောင်းပါဗျာဒါဖြင့်ဘာကြောင့်ဒီမြောက်ကလေးရဲ့တည်တည်လေးဖြစ်နေရလဲတမားတော်စုမင်းမှန်လားပါဘဟုမှအားလေးဟာကြာမင်းပြေးတဲ့ဆုလက်များကိုမန်ရစ်ပြီးရတဲ့များကိုစော်ကားမိတဲ့အတွက်တန်တင်ပြီးယခုလိုပေးသေးလေးဖြစ်နေရကြောင်းပါဗျာဒါဆိုရင်ဘုမအမြောက်ကလေးရဲ့တင့်နေတဲ့ဓာန်ကလှုပ်ကင်းအောင်ဘလို့ဆောင်ရွက်ရမယ်ဆိုတော့ပြောစမ်းမအောင်သဘုမရဲ့မှန်လားပါအရှင်တင်ခမင်းလားလက်နဲ့ဘုမရဲ့ကြောပြင်းလေးကို၃ချိန်တိုင်တိုင်တတ်ပေးလိုက်ပါကမူလစွမ်းအားနဲ့မူလအရွယ်ကိုရရှိလာမှာပါဗျာဒီအတွက်၃ချိန်တိုင်တိုင်တတ်ပေးပါရဲ့ကျွန်တော်မျိုးကြီးရှောက်တင်အပ်ပါတယ်ခင်ဗျာယခုအချိန်အစပြီကျွန်တော်မျိုးဘခုမှန်ဟာအရှင်သင်္ခမင်းသားအဲကြေးကျွံဖြတ်သွားပါပြီခင်ဗျာအဲ့ဒီအတွက်ကြောင့်ကျွန်တော်မျိုးဘခုမှန်ဟာအရှင်သင်္ခမင်းသားအဲအကျိုးမှန်တဲ့များအားလုံးတက်ဆွန့်ဆံပြား
song yet tau ba me lu kadi pe ba de bya chnou ga le a tin bahu man au sit tu ji phi khan ba de มาละบะเนี่ยตะมุ่ดเนี่ยตะแฟกก้ามาชื่อเนี่ยยักษ์ดีโหยอกจนเรามิ้วดีเนี่ยฮะนี่ข่มล้วกาจ่อลูกูป่ะบะเนี่ยเปียต้อมมิเลยไอ้หลุโซยเพียงจนเราวิสินทาได้ดีกုံดันเล็กสุกกูอะตินอยู่ส่งต้อมมิเลยจนเราเนี่ยเจียนอะรอมาละเดวีโหตื้อได้คาจาลูกศีลตินหาจนเราเนี่ยตะมันรอผิดเลยสุดแล้วจังดีเล็กสุกกูพยายามเตะติขันเลยฮะนี่มาละบะ ပါချက်တရားကင်းမင်းစွာနဲ့ပြောပြရစေ။မင်းရှိနေတာအစ်တော့ကိုဆစ်လာပါရဲ့ဆိုရင်စကားပဲပြောမှာမလား။ကျွန်တော်ကတင်းလို့အမျိုးချနေတဲ့ရိုးရှာစရာကောင်းတဲ့ဘလူမျိုးဘာမှချက်မှာမဟုတ်ဘူး။ကျွန်တော်ရဲ့ဘဝမောင်တော်တင်ခဦးရဲကိုသာချက်တာဖြစ်တယ်။ကောင်းကောင်းပြောမယ်ရှင်။ရှင်တရားနဲ့အမြဲဆုံးဖတ်သွားပါ။ Mau nak kau mah piang ni ada, มองโนเซ็งก็บ่คุณเนี่ยเฉิ่งปี้ไอ้คุณเนี่ยต้วมมองโนโหฉิบป่าเลยสู้แล้วสกาก็ไปจ้าจิมาล่ะบ่เล่าที่ก้าวมาไหนมั้ยสู้แล้วจี้อย่าดีล่ะบ่มิซ่าลูกเฮียงานเนี่ยคณะเล็กขึ้นจ้ะ Hello.
ni sa. อย่าตั้วเสี่ยวหนูเนี่ยดูดิหุบดิฐานเนี่ยช้องเนี่ยอู้ดิมากินตังค์จ้ะยกกว่าเร็วกว่าเอ้ยกินแล้วมาสู่ดาตะดีวุฒิยะท้าเลยเนาะเอ้ยยันนูก็ทิ้งๆลงยาละหมดรู้เนี่ยสิโหชิเจ้าหน้าอู้สวนทามาตอกกระจ่ามาจ้องเฮ้ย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 เฮ
ော်တော်ဖြစ်အောင်လုပ်နော်တကယ်လို့တာဝန်သိဟင်းလို့ရတော့လေအရှင်ကြီးကဒီကိုအရင်ဖြောမယ်ပြဖြစ်အောင်လုပ်မယ်သွားကြမှာထိုးလိုက်မှာနော်ကြာကြာသတိဝိရိယနဲ့စောင့်နေနော်လေမာလာတီတခါမှမမြင်သူ့ကိုဘယ်နေရာမှာဖွက်တယ်ဆိုဆိုမာလာမသိဘာပဲဖြစ်ဖြစ်မာလာတီဝီဘယ်သမီးလေးကိုတွေ့အောင်ရှာမှာငါရတာမလာပါဗျာမလတ်ပါနဲ့ဗျာကျွန်တော်မျိုးဟာတခင်မလေးရဲ့ရန်သူမဟုတ်ပါဘူးဗျာ။အိုးရန်သူမဟုတ်ဘူးဆိုတော့အသိဟာဘာတူလဲ။မှန်ပါကျွန်တော်မျိုးဟာအရှင်သင်္ခမင်းသားရဲ့ကြုံရင်ညောက်စစ်သူဖြစ်ဖို့မှာဖြစ်ပါတယ်ဗျာ။အိုးမဖြစ်နိုင်ဘူးမဖြစ်နိုင်ဘူး။သင်ဟာတက်ခကြီးတဲ့ကြုံရင်ပဲဖြစ်နိုင်တယ်ကျွန်တော်မျိုးကိုမယုံမကြည်မရှိပါနဲ့ဗျာ။အရှင်သင်္ခမင်းသားတခင်မလေးကြမ်းမမှုရှိမရှိသိရအောင်ကျွန်တော်မျိုးကိုလွတ်လိုက်တာပါဗျာ။ဟောဒီမှာชูซ่าတော့ပါဗျအရှင်သင်္ခမင်းရဲ့တမန်တော်အဖြစ်ပေးလိုက်တဲ့အထိတ်မှလက်စွပ်လေးပါဗျဒါမောင်တော်သင်္ခဟဲ့လောရဲ့ဒါစဒါဆိုရင်ဘုမာပဲကျွန်တော်အမစကားပါလိုက်တော့မယ်ရက်ခါကြီးဘလို့မေးอ่ะသူရဲ့အလို့ဆန္ဒကိုမလက်ရောလို့ကျွန်ုပ်ကိုကြာရှည်စွာထားမှာမဟုတ်ဘူးအဲ့ဒါကြောင့်မောင်တော့အမြင်ဆုံးလာခဲ့ပါလို့တန်တော်ဦးတင်ပေးပါနော်မှန်ပါဗျာအဲ့တည်းဘာမှစိတ်တော့ကရောက်မနေပါနဲ့ဗျာကျွန်တော်မျိုးနဲ့တခါလေးလိုက်ခဲ့ပါဗျာကျွန်တော်မျိုးဟာတခင်မလေးကိုထမ်းဖို့လို့ခေါ်ဆောင်သွားပါမယ်ဗျာချစ်ဟုတ်မှန်မာလာမောင်တော်သင်္ခတခြားတစ်ပါးသောယောက်ျားနဲ့အသားချင်းတာမထိဘူးလို့ဂရီးပြုတ်ခဲ့ပါလေရခိုင်ဂရီးဘလူးမင်းရဲ့ကျွန်ုပ်ကိုအတင်းအာရမခေါ်ဆောင်လာလို့သာကျွန်ုပ်ကိုလိုဖြစ်နေရတာပါဟုတ်မှန်တင်ဟာကျွန်ုပ်စီကိုရောက်ခဲ့ရဆိုတဲ့အကြောင်းမောင်တို့စီကိုပြန်ပြီးတန်တော်ဦးတင်ပေးပါမော်မှန်လားဗျာအဲ့တည်းဘာမှစိတ်တော့ကရောက်မလို့အရှင်သင်္ခမင်းနဲ့ကျွန်တော်မျိုးဘခုမှမကြခင်ပြန်ရောက်လာခဲ့ပါမော်ဟာဒီတဲပြန်သွားလို့ဖြစ်တယ်ဒီဘလူးတွေငါအစွမ်းကိုတိကျတယ်ဟုတ်အဲ့တော့ကျွန်တော်မျိုးခွင့်ပြုပါဗျာไม่ซะอย่ามาที่เราเข้าแล้วมันแล้วป่ะ
ကျွန်တော်မျိုးတို့ရဲ့ရက်ခါပြီးတယ်ဟုတ်ညောက်တော့ကဝီပြီးတောင်းညံ့နေကြမှာဗျာဟာညောက်တော့ကောင်တောင်းညံ့နေဟုတ်လားမှန်ပါဗျာငါလိုဖုံးစပါကြီးမားတဲ့ဘရင်အုပ်ချုပ်တဲ့တိုင်းပြည်ကိုဘယ်ရမြောက်ဆုပ်ကရောက်လာတာတော့ဟမ်ငါနဲ့တွေ့တူတော်မောင်ရက်ခါကြီးတူတော်မောင်ဟာဘရင်တစ်ပါးပါတမန်သေးဘွက်ကိစ္စကိုကိုယ်တိုင်လိုက်ပြီးဖြေရှင်းစရာမလိုပါဘူးနော်ယုံကြည်စိတ်ချရတဲ့သူပြတ်ကိုစီစဉ်ပြီးစိတ်ခိုင်းလိုက်တာကပုံပြီးတင့်တော်ပါလိမ့်မယ်။ဟွန်း။ဦးရောပြောတာမှန်တယ်။စိတ်ဓာဟိနာ။ဘုရား။ဒီကိစ္စကိုမောင်မင်းကိုရံဦးဆောင်ပြီးဖြေရှင်း။ငါကိုတော့နောက်ကလိုက်ခဲ့မယ်။အမိန်တော်မြတ်တိုင်းပါ။
ဒီဘလူးတွေငါအစွမ်းကိုတိကျမယ်ဟုတ်ပါဘူးအဲ့တော့ပရိယေစေသူတို့လက်ထက်ဖန်ခံရပါမယ်စိတ်ဓာဟိနအဲ့ဒီမျိုးစုပ်ကိုတေးအောင်တတ်ဆန်းခါကြီးဒီညောင်ရဲ့အမင်းမှာသူ့အသက်ရှိရဆိုရင်သူ့ရဲ့အမင်းပြောင်းလောင်ကျွမ်းစီရတော့အရာကြီးလေးလျှော့ပြက်နေဒီညောင်စီဝင်တွေ့တာပေါ့ဒီညောင်တော့ရဲ့မိကိုမိရှုပ်ဖို့အတွက်ဟဲ့ပန်တာလူအစ်တတော်ယူတယ来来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 
ကဲဒီမှာစကမ်းချပြီးတော့တိုင်မင်စရာရှိရတိုင်မင်စရာရအောင်မှန်လားပါတိုင်မင်စရာစကားပြောကြတော့မှာပါခင်ဗျာသူကဲခင်ဗျာတိုင်ပြည်တပြည်ကိုစစ်ခင်းတယ်ဆိုတော့ရိုင်းစစ်ခင်းလို့မရဘူးကွယ်ရှေရိုးစင်လာရရာဇံပုတ်ပြီးမှစစ်ခင်းရတယ်ကွယ်မှန်လားပါရက်ခကြီးကိုရာဇံပုတ်စစ်ထိုးရန်အတွက်မြောက်စွမ်းကောင်းတော်ကောင်ကိုရွေးချယ်ပြီးစေလို့သွင်းကြောင်းပါခင်ဗျာစေလို့သွင်းကြောင်းပါခင်ဗျာမှန်လားပါခင်ဗျာဒီတခါတော့ဘဟုမန်အစားအချားမြောက်စွမ်းကောင်းတော်ကောင်ကိုရွေးချယ်သွင်းကြောင်းပါခင်ဗျာဟုတ်ပါတယ်တော့သူကရှောက်တင်တာမှန်ကန်ပါတယ်ဘာဖြစ်လို့လဲဆိုတော့ဒီဘက်ကမြောက်စွမ်းကောင်းတွေတကောင်မီတကောင်တွေ့ရလေလေရခကီရီတို့ဘက်ကပို့ပြီးကြောက်နေလေဖြစ်မှာပါတော့ဘဟုမန်စာချောင်းမြောက်စွမ်းကောင်းတို့ဆိုတော့အတူများရှိတယ်တော့သူကမှန်လားပါကျွန်တော်မျိုးရဲ့ဒူတော်မောင်အင်ရှိစံအောင်ထော့ဟာတတိကဲစွမ်းအရှင်အိုးဖြစ်ပါဒီတွေကြောင်းအောင်ထော့ကိုတာတမန်တော်ဖြစ်ရွေးချယ်ဆေလွတ်တင်ကြောင်းပါခင်ဗျာကဲဒီလိုဆိုရင်ဖြစ်တမန်တော်ဖြစ်စေလို့ခံမယ်အောင်ထော့ကျွန်ုပ်မှကြတော့တင်နာခံပြီးတော့မှန်လားပါရှင်မင်းသားရဲ့မိတ်တော်မူချက်ကိုအုံနောက်ဖောက်ပြမေးမသွားရလားဒါကံလေးရှိကြောင်းပါဗျာတမန်တော်အောင်ထော့ပြင်နေရက်ခပြီးကိုစစ်ထိုးမဲ့အကြောင်းရာသတန်အမြန်ပို့စေဗျာမှန်လားပါဗျာဟာစိတ်ဟာတက်တည်းရငါတို့မြို့တွေမှာစစ်ကင်ရအပြည့်ဆုံးနေဘာရန်ထားရဟုတ်လားမှန်လားပါစိန်ခနဲ့တူရောက်စစ်တီအများလဲတွားရှိကြောင်းပါမှန်လားပါခင်ဗျာဒီလိုကျူးကျော်စောကားတာပြောတော့ပြီးခံဖို့မသိကြောင်းပါခင်ဗျာငါလိုမင်းရဲ့ဖုံးတကုံးနဲ့စိန်ခရဲ့ဖုံးတကုံးအစ်မတို့ဘောကြည့်ရဆိုတာတွေ့ကြပြီပေါ့သူတို့မဟုတ်ရခကြီးအခုလောမဝင့်ပြီးကျင်းဝါနေမယ်ဆာရန်သူရဲ့စစ်တင်ကကြီးပါရန်သူရဲ့စစ်စင်စစ်တက်တွေကိုဘယ်လိုချိန်မုံးမလဲဆိုတာပြင်ဆင်နေတယ်သူတို့ကဦးရောပြောတဲ့စကားကိုသူတော်မှမဖယ်ရှားပါဘူးစိန်ခါရဲ့စင်ဟာဘလောက်ထိရှိတယ်ဆိုတာကိုသွားကြည့်ဖို့တော့တို့တိန်တာဟိနာဟဲ့ပါကြောင်ရခပီကရခဒီဘလူးမင်းဆိုတာတက်လာအောင်မာငါလိုဖုံးစပါရှိတဲ့ဘယင်ကိုမလေးမခန့်နဲ့ဘယင်ပြောဆုံးတော့ငါဒီကတာမညမြောင်းဖို့ဘူးဖုံးတော့အာနုဘောကြီးမလာတဲ့တိန်ခမင်းကတင်တော့ထံကိုရာသံပေးဖို့စေသွလိုက်တဲ့အိမ်ရှိစံအောင်ထော့မြောက်ခဲတင်ငါလိုမင်းကိုလုံးကြံဖို့ရောက်လာတဲ့တင်တော့ရဲ့ရာသံကိုငါငါကစရာလားဒီမဲ့တခါကမယ်တဲ့ရဲ့ဥကောင်ဆယ်လုံးဟာလဲအထဆန္ဒ၄၀ကြာရတွေ့လို့မြက်ခသွားရတာဘာမှမလဲဟဲ့ငါလိုမင်းရဲ့ရှေ့မှာခါစားနေတဲ့ဘလူတူရဲကောင်းလို့အဲ့ဒီမြောက်ဆုပ်ကိုအပြင်ထုတ်အရေးကိုစောက်စားဂျာနီရခဒီမြောက်ဆုပ်ကိုနှိမ်နှင်းစမ်းငါတွေ့ရအောင်မှာပေါ့ကွာတို့ရန်သူမဟုတ်ပါဘူးဖဲပါ့မို့ဒင်ခါမင်းနဲ့တွေ့ကြင်လို့အဲ့တော့ရှေ့ရသွားအောင်ထော့ရှောက်တင်တဲ့အတိုင်းသာခါကြီးလေးတက်ပြီးစပြည့်စင်နေရောမနာပါကျွန်တော်မျိုးတို့ဘက်ကလည်းစစ်ထိုးဖို့အတွက်အားလုံးပြင်ဆင်ပြီးပါပြီခင်ဗျာအလိုအလိုအကြောင်းတူကိစ္စများရှိလို့ကျွန်တော်တို့ချင်းရောက်ရှိတာဖြစ်တယ်မနာပါကျွန်တော်မျိုးကရက်ခါကြီးဘလူးမင်းရဲ့ညီတော်တိပိစနာဖြစ်သွားနောင်တော့ရက်ခါကြီးဟာတရားဓမ္မနဲ့မညီရက်ဆက်လုံးတော့တင်ရင်ခါပြန်ထမှာခုံလုံးကိုရောက်လာကြတင်တိပိစနာကျွန်တော်ကမြည်သူကိုမဆိုကြောသားရင်သားမခွဲကြပဲမြစ်တာထားလိုက်ပါတင်တိပိစနာသဘောမှန်တဲ့တစ္ဆာခံမယ်ဆိုရင်
ကျွန်တော်တို့ဘက်ကအသင့်ပါအသင့်မင်းတိပိစနာကျွန်တော်တို့ကရခဂီရီဘလူးမင်းကိုဖြိုခွင်းဖို့အတွက်ဆုံးဖြတ်ထားပြီးသားပါအသင့်တိပိစနာအဲစိတ်နဲ့စိတ်ထားကိုအရှင်သင်္ခါမမေထားကိုရှောက်တင်နိုင်တယ်အသင့်ကျွန်တော်ပေါ်ကူညီဖို့ရှိသလားစန့်ကျင်ဖို့ရှိသလားမှန်ရအောင်တရုတ်တင်နိုင်တယ်မှန်လားပါကျွန်တော်မျိုးတိပိစနာလူအဲ့သမားကိုကူညီဆောင်ရွက်ပေးရင်ဂရုပါပါကောင်းပြီလေအသင်တိပိစနာကျုပ်တို့ဘောသစ္စာရှိမယ်ဆိုရင်ကျုပ်တို့ဘက်ကလက်ခံပေးရမှာရခyou
这边的，这边安妮们跟我安妮是奶奶，姑娘到没？到没？到没？哈哈哈哈哈！等看呢，阿哥，古老总阿将刚刚飞到阿里，来了，宝贝啊，红的过几把嘞，是嘞。等看呢，阿哥，哥，古老算么宝贝，这老牛算来的，天哪，多宝贝呀！哈哈哈哈哈！猪肉毛也卡给力，生意大稀呢。你带过嘛？带问几多宝贝？都跟人家带过问他了，没把你问哑巴嘞。给今天不忙没帮忙多少到哪了没帮家人忙没过来无伤不了爹呢没帮忙家带头皮啊没那么样带吗妈妈妈妈怎么会有吗No, no, think how. Chini, but you see it all. Mention your bow. Malava, Eka. She think how. No, Naya Daya. Say that he now. Daya. Naga, Saka, Lena, say that, say that, y'all. Do not but that saving. Now the name of Nemo Kugima. Shana, my ma. She think how. Yeah, Daga, Chana, Yama. Nizama, Divisana. Hey, do not but that saving, but my sees. Mention the hood in a moment. Malava. Are you seeing me, ha? Gandama, the Nata, my sheet. Pisa, but. Bisa apa? Tahu tu gaya. Ya. No no, tengah. Mau ni tak tahu. Eh, si mesir ni awak. Mian sung silu dong mubah. Malah apa ya? Karena mada nak dong sura. Kiri ni lima bau ya. Jodoh dong cium ya. Karena ya kiri je. Awei tua mah pilih dua jauh. Mana apa? Eh, dua bapa bukan tahu ke yang mana bapa ni. Jodoh dong cium cakap lau bini awei gua bersih. Tengah mewah bahu mah. Macam mana? Sebab itu, ia sahaja jual kepada mereka. Mana pak? Asyik, tak cinta ya, ya buka. Di sini ya mah, pihama mu, amian orang tua pak. Kau mah, jangan aku cuci tangan lagi pak. เกลือชิ้นสองล้านนายโยน้องโนยามาเย่เอ็ดตะกุเกลือเทนายบ้ามาดูมั้ยมาแล้วบ้าเปล่าตู้น่ะปัตตาซีมีกูยาดูอ่ะงาก็สักกะเล่นเนี่ยที่มันท่าได้สิทธิ์เต็มวุ้ยเลยนะอาลุเปียกกวนต่อมาบ้าเปล่าเปียกกวนต่อมาบ้าตีใจให้หน่าสิบุ้มั้ยมาแล้วบ้าเปล่าน้องโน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 น
哈，我们到我们这路边了吧？哈，好吗？好吗？谁没给我压个眼啦？
ဟိုတောင်ကြီးရောဘယ်ဖက်လာတာတော့စေဘယ်မြောက်ရှာလို့ချင်းအချိန်လေးနေမှာဆိုတာနဲ့ကန္ဓမာတနာတောင်ကိုဖဲ့ပြီးယူလာခဲ့ပါတယ်အစေဘယ်မြောက်ရောဇူးမှန်ကိုယ်တိုင်တွတ်ရှာပြီတော့ဟောမီလေတင်ကဒီကန္ဓမာတနာတောင်ကြီးတစ်ခုလုံးကိုဖဲ့ယူလာမှာတော့ကျုပ်ကပဲဒီစေမြစ်တွေကိုရှာတော့တာပေါ့ ဘလို့ပါဦးရှင်မင်းပါရှင်မင်းသားရဲ့ကျေးဇူးတွေဟာကျွန်တော့ဘာမှပို့ပြီးတော့များပါတယ်ကြာခင်မှာအရှင်မင်းသားရဲ့ဝေဒနာပြောက်ခွင့်တော့မှာပါတမားတော်ကြီးစပုမယ်ဆေးစွမ်းကတော့အမခန့်မှာပဲနော်ဟုတ်တယ်ကြီးတော့တမားတော်ကြီးစပုမယ်ဆေးစွမ်းကြောင့်နောင်တော့ရဲ့ဝေဒနာတွေကပကြီးတိုင်ကောင်းမှလာတယ်တမားတော်ကြီးစပုမယ်ကျေးဇူးကတော့ကြီးမားလာပါပြီတဲ့ကွယ် မလားပါကျွန်တော်မျိုးရဲ့ဆေးအစွမ်းကြောင့်ကြီးပဲတော့မဟုတ်ပါဘူးခင်ဗျာစစ်သူကြီးဟုတ်မှန်ပါဒီဆေးမြက်ကိုအချိန်မီဆောင်ကျင်းပေးနိုင်လို့သာအရှင်ဟာမင်းသားအဲ့အသက်ချမ်းသာရရတာပါဗျာခုပါလေလေတင်းတို့နှစ်ယောက်ရဲ့ကျေးဇူးကတော့ကျွန်တော့ဘုံမှာကြီးမားလာပါပြီလေကွယ်မလားပါအသင်မင်းသားအသင်မင်းသားကိုထိမှန်တော့လက်နဲ့ကစိန်သားဟိနာတာလက်နဲ့တေချားနေပါလေဗျာဒါပေမဲ့စိန်သားဟိနာတာအီလက်န
ไอ้ญาติจ๋าก้องเงินหมดคงตัดพี่ตื่นแท้ดูอตาเวปิ้วลูกอาชินยามาหนูตันแค่ละอืมสิงดาหีนาตื่นใจแท้วินพี่จนเราไม่มีแน่คาจ๋าตู้ตัดแค่กูแค่จုံเนี่ยดิพี่สนาไอ้ด้วยแค่จုံยามรู้บ่ครับตื่นแท้ดิน้องก็สิงดาหีนาเป็ดเนี่ยกูจนเราหุ่นหญ่ญาณน่ะ มาแล้วสิงห์ดาหีนาการอุจจาระไม่รู้จะเป็นอะไรไอ้ไข่เลยไอ้เหี้ยโอเคถ้าซอยพี่ซิเมียพี่ถั่วพุ่นแล้วเนี่ยเดี๋ยวเมียต้องเปลี่ยนเสื้อจ้าหรอก ตึงค่ะพี่ก็ใส่แหวนออกอธินาพี่เตยอยู่มั่นมันตีได้เว้ยตามนี่ตีได้ใจแหวนมาเตยก็ตีเสียอ่ะ Oh!
Sinda Hina. What do you think that you're not like? ตัยดาหินาจะซ้องตัวหุล่ะมาละบ่ะจูรอมอสิงดาหินาจะซ้องตัวเลยซะตลอดสิ้นซาเสียก้าวเลยเนาะแม่เนี่ยอุ้ยตัยดาหินาจะหลุอมคันอซวนแท้ๆหลุตัยป่วยมาจ่าเลยซะทูชะจะดอชิอ่ะมาละบ่ะเนี่ยอะคู่ดีตัยป่วยโหอะดูโหอู้ส่งมีสะไตไข่มาโห ถ้าชิชิเว้ยเว้ยซึ้งซ่าเนี่ยเสียหลุดล่ะเนี่ยสัตว์ชิชิทุ้งเลยเนี่ยอัตตะสีไปบ้างเหมี่ยงๆซอจุยจ่ซ้อนเนี่ยอันดาไม่รู้สิล่ะเว้ยอุ้ยเหรอเปล่าล่ะมันไม่ได้เว้ยอันดาเปล่าเตยคะเนี่ยเอกะเตยอัตตะสีวินกูมีหลองปยาจ่ตั้วออกมองเบี้ยซ้อนเนี่ยตั้วไต่ซั่น ไม่นอนเนี่ยได้สั่งแล้วป่ะเนี่ยน้องรอยูนอนรอตรีเบจาตะคู่สิเนาะ เสียงดาฮีน่าจะส่งมาไปสิรอยังไงก็ดีเลยดูว่าดีใจเนาะเนี่ยมาพูดเนาะตู้เนี่ยสิทธิ์ยังไม่ตุยเลยอ่ะสวนแท้ๆบลูริโอทะลุออกมาเว้ยไอ้เราเนาะดรีบิ้วเต็มมาเลยยอมเยอะอ่ะครับป่ะอยู่ละแม้ยันตุยโหช่วยดินปิดท้าบัวเราเราก็ส่งซ้ํามา ကျွန်တော်မျိုးရှောက်နေရသေးဗျာဒီကိစ္စတွေကိုသူ့စုံစမ်းမှုမလို့အဲ့ပါဘူးဗျာကျွန်တော်မျိုးရှောက်နေရမယ်ဆိုရင်တော့အစင်အတိုင်းလှုပ်နိုင်တာဆိုလို့အန်တဘလူပဲဖြစ်နိုင်ကြောင်းပါဗျာအန်တဘလူရဲ့အဆုံးကိုတော့စစ်သည်ကြီးတခုမှမသိဆုံးပါမှန်လားဗျာအန်တဘလူရဲ့မျက်စောင်းနဲ့အကြည့်ခံရတဲ့သူဟာမီးလောင်ပြာကျသွားပါတယ် ကျွန်တော်မျိုးရဲ့အမိဟာလေအန်ဒဘလူရဲ့အကြည့်ကြောင့်မီးလောင်သွားခဲ့ရပါတယ်ဗျာ။အန်ဒဘလူရဲ့အဆွမ်းကတော့ဘယ်လိုမှကြောက်စရာကောင်းပါလား။ဒါဆိုရင်အန်ဒဘလူရဲ့အန်ဒီရဲ့ကင်းအောင်ဘယ်လိုလုပ်မလဲသိဘူး။တိပိစနာ။မှန်လားဗျာ။သူ့ရဲ့အန်ဒီကိုကာဝန်ထမ်းမှုအတွက်ကျင်းပုံမှန်သားတစ်ချက်ကိုရှာဖွေယူဆောင်ထားတဲ့ကြောင်းပါဗျာ။ကျင်းပုံမှန်သားတစ်ချက်ကိုယူပြီးတော့ဘယ
ลูเลยจะส่งตัวไปสู่โลก
khane ekka au nga ko dai thwat tai ya raw ma tu raw maw te le sait ti lo bi sait ti so ni ba la tu raw maw ye ni raw yin goun mi nanda me ni da la di tai pwae ma goun mi nanda tu saw bi tai khan ya me li hou bi da ui raw byaw da hou bi da me sa nga do raw te cha na do nga ya ni goun mi nanda twan no twan la bia nau chi chi ba ma la bia ko ko lo le goun mi kan na a yi pi ma so lu so bi ni si khon la au ma ait li da bia ho to cha chu chu no myo le ho si to la me sa a nga ya te chi lo mai mai go mya dai ma bia ไอ้ไก่ซ่าไล่เลยสู้บ่อะคูเฉิงลงสู้นี่ไอ้ยามาบลูยผิดหลอกยีย้องอ่ะไอ้ยามาบ่บลูฮะไม่จ้องซ้ํามาเนี่ยย้องเนี่ยอ่ะกูบลูจริงๆเว้ยป้าจ้องเสียเลยหนูๆว่ะเลยย้องเนี่ยย้องอ่ะโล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 มาโดไอ้ยาตู่รอโลโลเนี่ยโลโลย่ามาบ่เฮ้ยพุ่งโอ้เอาล่ะมุราเบดูเนี่ยร้องกว่าဗျာကျွန်တော်မျိုးတော့ပါဗျာကိုရိုလေးရဲ့နောင်တော်ဒီမီကနှိုးခိုင်းလိုက်လို့ပါဗျာအဖေအကြောင်းကြောင့်ငါ့ကိုထူးထူးခြားခြားလာနှိုးရတာတော့မှန်လားဗျာမောင်တော့စောကြီးတဲ့ကြည်ကြည်ကြည်လူလက်ခံလိုက်မယ်ဆိုလို့ချင်းဒီလိုအဖြစ်ဆုံးမျိုးနေလဲကြုံရမှာမဟုတ်ဘူးအခုတော့မောင်တော့မလာအားရပါသိမ့်ပတ်ရလိမ့်မယ်အော်အားရမှာမကျင်တဲ့ဖူးဆိုရင်မလာတော့မောင်တော့တက်ပြရလိမ့်မယ်ကျွန်တော်ဟာမောင်တော့သင်ခါပေါ်ပါဘယ်တော့မှသစ္စာဖောက်မှာမဟုတ်ဘူးแต่จะนกตะหลัวตัดไหนเนี่ยตัดเมื่อวันงาตะโกตะปิยะเลยนี่เราเนี่ยแค่ดีกูสิกขึ้นยามเลยอ่ะအလူအကျိုးဆက်တွေကြောင့်ဆင်နွှဲရတယ်ဆိုတာမသိဘူးနော်။ဘာပဲဖြစ်ဖြစ်မကောင်းသူကိုပဲကောင်းသူကိုကယ်ဖို့နောင်တော်တို့မှဘဝဆက်ဆက်ကပါလာတဲ့တောင်းပဲ။နောင်တော်ရဲ့ရင်ထဲမှာဆွဲနေတယ်။
ยักษ์ข้ากี่สุดเลยบลูเมียเลยเอ็มดามาสู้ว่าวิจังกาลาราจังยักษ์ข้ากี่สิขึ้นอะไรบ้างเฮดียายี่ดิคุเรห์ป่าวมาบ้างอาเมียยี่จีลาเบียนอะไรยักษ์ข้ากี่ยี่ดิอาเมียลาเลยเขาจะลาตะคุด้วยสิอาเบเลพี่อาทุกอย่างเลยเช่นยาด้วยลูกเต็งข้าไม่ได้ไหนชอบกินอาเจพี่บาลพี่อาแล้วทุกอย่างเลยจังเลยมาลาบ้าเต็งข้าไม่ได้กูเลยไหนแหล่งชุดาเราบ้าพี่อามาลาบ้าชุดาเราบ้าพี่อาไม่รอมาลาดีนี่โดคัติยะน้องโดลิไม่รอมาลาดีนี่อภิกุมีอะไรน้องโดยินเนี่ยไม่จีบหาละกูเอมาลาบานี่โดยินเนี่ยมาเลยปู่เองเนี่ยโลไม่ชื่นเปียงเลยเนาะบ่าวมาลาบาเบลูเจ้าမျိုးเจ้าตีซ้อมอะไรสู่ดากูรอซิซิจี้ติ๋นเจ้ามาพะยามาลาบาကျွန်တော်မျိုးရှောက်ရရမယ်ဆိုရင်တော့ဒါမှားလားဒေဝီရဲ့လောင်မဖြစ်နိုင်ပါဘူးခင်ဗျာဟာတင်တိပိစနာအလောင်းကိုမြေမာလေးရဲ့နဲ့ဘာရွယ်ရဲကြောင့်မဟုတ်ဘူးလို့ပြောရတာလေတင်တိပိစနာနာနာရုပ်တွင်ဖန်ဆင်းရှင်တူဖြစ်နိုင်ကြောင်းပါခင်ဗျာဟုတ်နိုင်ပါမလားတင်တိပိစနာမှန်ရဦးသိဖို့အတွက်အလောင်းကိုမိရှို့ကြည့်တင်ကြောင်းပါခင်ဗျာဟုတ်ပါတယ်နောင်တော့ဒီအတိုင်းနဲ့တကြောအမဲ့တူတူစီစဉ်ဆောင်ရွက်တင်ပါလိမ့်လေဘာမင်းတို့ရဲ့ဆန္ဒတိုင်းအလောင်းကြီးရှို့ကြည့်ရမှာပါဘူးนี่ไงยักษ์ค่ะนี่มาจ้างตัวเราเลยว่ะล่ะมาล่ะวะยักษ์ขากีดิเป็นสิงไห้โลเลว่ะล่ะพี่ตู้โต้ติมได้ยังก็ไม่ทีนะตู้อาชีพไห้โลตู้เลว่ะล่ะตู้โหมิตรตาชิทาไปเปลี่ยนลึกไปเลยว่ะติปิสนะเวชุโลยามาเม็งลาโหงารุลุจั่นเนอาจารย์สิมาเอาเมียนๆผิดอ่ะชุดิเนี่ยสิเนี่ยเฮ้အခုလည်းနဲ့ဆိုရင်ကျွန်တော်မျိုးတွေဘက်ကတော့အရင်နေနေပါကြီးခင်ဗျာဟိုအချင်းချင်းလေးထုတော်မပေါ့ဗျာတို့တော့မောင်ရက်ခန့်ဘယ်လိုတိုက်ပွဲမျိုးတိုက်တယ်မဆိုပူဆောင်မှုတစ်ခုခုတော့ပြုလို့ရသမီးပဲပြုလို့သင့်ဘလို့ပူဆောင်မှုနဲ့ဘာလို့လုံးဆောင်မယ်ဆိုဦးတော်ရှောက်တယ်တခြားမဟုတ်ဘူးတို့တော့မောင်မေ့နေတယ်ရက်ခန့်မျိုးနယ်တွေကိုအစိုးရတယ်ဟုံးနိုင်မင်းကြီးတို့တော်မောင်တို့ဦးကြီးတော်တို့ကိုးကွယ်တယ်ဟုံးနိုင်မင်းကြီးไอ้ห้องน่ะมีมิวตาปู่ต่อเลยดีใจป่วยมาเจ๊งๆหน่ายอ่ะแม้อุ๊ยดอมายดาပြောได้สกาอ่ะติ่ญแยกดิไอ้กิจการอารมณ์อุ๊ยดออกางต้องพี่อย่างซีกินไปบ่าရခရကိုစိုးတော်မူသောအရှင်ဟုံးနဲ့အန္တရာယ်နဲ့ကြောက်ရွံ့တိုက်ပွဲမှန်သမျှမှာလဲကျုံးနေနေပြီဖြစ်ပါတယ်တို့ဖြစ်ပါ၍
红南美女啊，带官嘛，美女啊，上校上马别了不说，带官嘛，奥运开完，阿些老带，阿些红南美女哦，不说再加一些，要伢子嘛呢，不说吧，苦嘞，阿些红南美女啊，人阿皮，不说样，前面边冲你边着，不说他们贴吧的。 干嘛上马了？别看地吧，别看。我刚才记得朱家的米布里对你来了没？嘛啦啦，兄弟们，地点上作业，都是事先奥秘难言的。碰那几次嘛，不做发达的，始终能进贴吧里。要不，你这路啊，不他妈带不嘛，一年也要不。阿库。 เอาเนาะนี่เราดูว่าปัทมาได้ไหมเจนี่ไงยาวไปเนี่ยอะคุณตัวเราเอาได้ไหมตัวเนี่ยเสียดสิสิ่งว่ะเป็นสิ่งนี้ยาวไปสุดหรอนี่เราดูไปบ้างนะมาลาวันจะเราไม่เอาเสียดอย่างนี้ไอ้เป๋มาหมองดูบ้านเนี่ยตัวเราอาบูอาทาพิมลีเนี่ยห้องไหนจีตัวเราไม่เอาสวนสันเนี่ยตัวเราไม่เอาพิเศษที่ไหนบ้างเนี่ยห้องไหนเอาหูไหมปัทมาสิ่งนี้เนี่ยตัวเราเอาเสียดสิสิ่งที่เป็นยาด้วย Fuck!
ไม่เห็นอะไรยันดูยี่ปีนี้เนี่ยแต่แค่เราเสียที่ยังมาคุ้มฉันเอาไม่ไหวเจ้าผมวันนี้พี่รอซีนี้พี่รอเว้นเฮียนี่พี่รอเพื่อนเราหมดเลย ยาลีพี่อ่ะไททานี่เนี่ยจริงๆนู้นฉี่ดูแกเลยรู้ไม่อ่ะดิสิบวันมาจ้าช่องมาจะมาพี่อ่ะช่วงมาล่าจีลาตีกูเต้นู้นยาเช็คข้ากี่ไม่รู้ไม่เอาฉันนึกว่าแต่งหน้าเนี่ยมาล่ะแต่สามมาเพี้ยเด็ดมาล่าเดียวยาเช็คข้ากี่ไม่รู้ไม่เอาฉันกูเป็นรู้ว่ามันเล่นมาแข่งแกอุสุระไม่เอาเปลี่ยนไม่เปลี่ยนเบี้ยวซะถ้าเราไททานี่กูไททานี่ตีมาบ่ที่กูมีอ่ะไม่เอาเปลี่ยวอะไร ที่น้องเลี้ยงมาเนี่ยพี่ฮะนั่นหมายว่าเมาโน่น่ากลัวมาที่สาวพ่อพี่มามาจะไม่ใช่แกบ้างพี่ฮะเมาโน่พี่ฮะบอกมาทาร์เร่นั่นหมายว่าที่สาวตมารีนั่นมันไม่ออกตีอ่ะตัดตีบิวเป็นบิวกว่าพี่ฮะโอ้เมาโน่เป็นทำไมรู้เองสวยมากเลยเมาโน่พี่ฮะนั่นหมายว่าที่สาวตมารีอยู่นั่นหมายว่ายุ่งจริงอะไร
的麻辣的莫用多奶谢卡给你啊今天阿的马扩上多的片谢卡片片太把多呀嘛托车马杀也是没成绩猫猫顶卡果然这啥跑不下去也没去的了一门感到这啥子他讲一迷宫一家也是多的一家吧宝妈，但你还给我回来？那么容易自杀的吗？你有？妈妈用几把来过？这边没，阿妈阿妈，但你还给我了啦？妈妈困住了呀啦？那么容易妈妈杀的用几把？古罗嘞，帕克米罗的美呢，这啥地方？哪间米罗？当地也出口了，生意大干了，价格。古罗罗古，你哪种的？马拉巴先生啦，今朝有新亚马逊的代米嘛代米，木罗汤圆饼里边。哎，好棒嘞！地皮子呢？一卡地巴酱，一卡米油。电梯比是哪门路出名的？马拉吧，门路在哪个马门？马拉吧，今朝没有多久过咯，新亚马门来住，来帮我们有办法。都给。电梯电梯比嘛门路出名的吧？都给。电梯比是哪？古罗那兄弟呢？马家进哪了？古罗呢？你会不会？古罗也收马单，来拿进奖励参加。古罗呢？住你的路外过。哎，你着古罗也上那待，没见的呀，塞巴呢你？等你单位嘛，没了，我出门你去干嘛？马拉吧，马家的待，今朝没有没谈对劲嘛，没去啊。古罗罗啊，谁也在讲生死给人了嘛？苦有快快多啊，来说为咩？得得龙威多家人嘛，好的。哎，大家。那我等看马家的待，来拿见见你谈家吧，路。古罗他们马家路啊，都嘛偶尔来。今朝没有在松江来那吧？俺那吧，一看有边牧队，啊，请假要办。今朝没有来交兵，我也去心里没有，太夸张了。古罗路有多公里吧？